ตัวนี้นะซับไปแม้อนิเมะก็တော့มัสลีมัจเจอมาเซยอพิโซด8ပဲဖြစ်ပါတယ်အပီဆိုဒ်8ရဲ့အစမှာတော့မัจเจียလမ်ဘတ်ဆက်စကန်ဖန်အဘစ်ရီဇာကမစ်ကာနာအောက်ကအဖွဲ့ဝင်စီကနေရွှေပြောက်ကိုတွားလူခဲ့ပြီးအနီးညမှာပဲအရှုပ်ဒီကိုကကြောင်းဝင်းထဲမှာလမ်းလျှောက်နေခဲ့တယ် မနေ့ရောက်တော့မက်ကသူ့ရဲ့ခွင့်ပန်းမုံကိုလုံနေရင်လန်စ်ပြောတာတွေကိုနားထောင်နေခဲ့ပြီးလန်စ်ကမက်ကြောင့်တက်တာတလားပြည်ပြီးမို့လို့အယ်လ်ဒါအဖွဲ့ရဲ့ယူနီဖောင်းကိုပေးတော့မက်ဆလဲယူနီဖောင်းကိုဝစ်တော့ခေါင်းမှာတက်နေတာကြောင့်လန်စ်ကမင်းငါ့ကိုနောက်နေတာလားလို့ပြောကသူတို့ရဲ့အယ်လ်ဒါတစ်စိမ်းအချောင်းကိုရှင်းပြတယ်အဲ့ချိန်မှာလင်မွန်ကကြောက်လာပြီးတုံစင်းကိုရောက်နေတဲ့အချောင်းကိုပြော
ကိုကြောင်းပြောပြရတယ်။ဟဲ့တယ်။အဲ့နောက်လင်မွန်ကအရက်ကိုကအာနေနေပြီးမက်ဆစ်ကိုလည်းခဏသုံးလို့မရတော့ကြောင်းနဲ့သူ့လိုကြုံတွေ့ခဲ့ရတဲ့လူတွေလည်းစေယုံကြောင်းတွေနဲ့အကြောင်းကိုပြောပြရတယ်။အဲ့စကားကိုကြားတော့လင်မွန်ကစိတ်ပူသွားပြီးသူ့လိုထားတဲ့ခရင်ဘတ်အယုတ်လေးကိုအဆောင်ဖြစ်မက်ဆ်ကိုပေးကမက်ဆ်ကညင်းတော့သူ့ကိုထိုးလိုက်တယ်။ အဲ့နောက်လင်မွန်ကအရက်ကိုကိုယ်နဲ့မကွာဆောင်ဘူးပြောနေခဲ့ပြီးညာအင်းရင်လည်းအနားမှာထားပြီးအိပ်ဖို့ပြောကအယုံနေရာမှာသူဖြစ်ရင်ကောင်းမှာပဲလို့တွေးနေရင်းနဲ့ဖီးတက်နေခဲ့တယ်။ညာရောက်တော့လန်စ်နဲ့မက်ရှ်တို့လည်းကင်းလဲ့နေကြပြီးလန်စ်ကတော်တော်ကိုလုတ်သွားတဲ့လူတွေကလန်ဖွဲ့ကပဲဖြစ်ရမယ်လို့ပြောနေခဲ့ကဖင်းနဲ့ဒေါ့ကိုဘာလို့လိုက်လာတာလဲလို့မေးတယ်။ဒေါ့ကအတူလက်တင်ကား
Don't go out of your pinny, Adama, Tissia Gondo Melubioni Kere. And now Mashule, Lemonaco La Jayene, a quick cook with Jado, Lemongapia Duarajan, through the Lashani Javi, Emma Finger, Tutani Jani de Lubioro, Dole, Saburim of Yone Lubio Lide, Tabima Tubatango Jala Yama Lando Akevi, Emma Lanska, Minu Lesakani Yabi Lubioga, to your Mazine, Luwakago Polide. Discuss. And now Lance got the cargo to Pelomia Bulubio Dole, Milonin and the cargo Pakwella Bim and Kakama Puenaja, Mash Alego Jalakere. Mash got out the cargo to chat to Labi, Dago Tutega, the Pakani Denny not the Kaga and Bua Pauta Dabi, a wiggle Lenwakere. Arago Gini, the Lance Dule, Digawako Yan Lupio Labi, Lance got a tema Limombi, Messia Lambas Lesina Jan Bioro, Massele, Limongo Sebuya, and Tego Sawinakere. A tango is out of Lanska, send your scam chit down three tabu biolibi, throw a land and shawla kega, quen kusi guyaduakere. Equen emaro, Tudugo, Lampega county, Yaga Sony Kebi, Diniaga, a shinke, a sinko, where you go, Zimbari and Yapi down there, a cookie siariga, Diniago Lomati Jambo Biare, Lansle, Minga Matia Lambasca Lalu Mido, Tugamaho down there, Tugo Tafanga Kailu, Minogo Dinia Mapia Shemula at Pijambo Biare. Emma Lansle, Sansi Lilies will be Chabu Lonido, Doga Wind Diane, Tuchame Lup Yoga. ကျောင်းရဲ့ကောင်းလေးကိုစောက်ရမ်းမုံကြောင်ပြောလိုက်တယ်တဖက်မှာတော့မတ်စ်ကောင်းစီကိုရှောင်းနေတဲ့ကျောင်းကြီးကသိမ်မိတ်ချခံထားရတဲ့အကျဉ်းသားချောက်ယောက်ဟာအင်နိုဆန့်ဇီရိုဖွဲ့ရဲ့အကူအညီနဲ့လွတ်မြောက်သွားတာကိုသိလိုက်ရတယ်ဒေါကာလောက်ဟျူမဆိုင်ပဲနဲ့ကောင်းလေးကိုဘုံနေနဲ့ဝိုင်းလိုက်ပြီးမလုံနဲ့လှုပ်ရင်ဘုံထားပေါက်လိုက်မယ်လို့ပြောတော့ကောင်းလေးကမင်းတို့ကမလုံဘဲနဲ့အန
And now Suri go down like B, Dagon Bellalo Mega, Dogo Babu Lodo, Doga, Nabiore and Jonah as Jubelu Yoga, Bon Coco Tilu Pacuadore, Emma Lampega Gauli let Johnny Kega, Dole, I town like the pony at Chingai Ponygua, saw you may not be Lupe Yoye, then a pony go about Pacuad like B. Lurigo Bimansi be Mason Payabu saw you yellow like there. At a town Lampega Gauli let Shonda be met, Shonda out of Stanjani Daza, Dole Azani Kega, and say Maturu Alo Mijine go new window here. အကူကြောက်တော့အကုန်လုံးကလူစုကွဲသွားခဲ့ပြီလန်စ်ကမက်ဂျီယာလမ်ဘတ်စီယာတပ်ဖန်ဖြစ်သူဝါစ်မယ်ဒယ်နဲ့တွေ့ကဒေါ်နဲ့ဖင်ကတော့ဖစ်ဖန်လက်ဖ်ကျူနဲ့ဖိုးဖန်မိုင်လိုဂျီနီယပ်စ်တို့နဲ့တွေ့တယ်ဖင်ကတော့အစံကြောင့်နေခဲ့ပြီကျွန်တော်ကဝေးပေးခဲ့လို့အဖေနဲ့အမေကိုကျေးဇူးတင်ပါတယ်လို့ပြောရင်နှုတ်ဆက်နေခဲ့ကဒေါ်ကတော့တိုက်တော့မတိုက်ရသေးဘဲနဲ့ရှုံးပေးစမ
ောင်ရမ်းမိုက်တယ်လို့ချီးကျူးလိုက်တော့မတ်စလဲကျေးဇူးတင်လိုက်တယ်။ဒါပေမဲ့မင်းကမချစ်မတော့နိုင်ဘူးလားလို့မေးတော့မတ်စလဲစကားတွေပါထင်နေပြီးမဟုတ်ပါဘူးလို့ညင်းနေခဲ့တယ်။မတ်စလိန်နေတာကိုသိတဲ့ရေဇာကမတ်ကို
Same Pubane, Ale Melube, Dilogazico Mone Lupiolabi, Dago Tolayen, Takaibu Piene, Mashle, Mele Dango Natayara, Nago Namelo Tene Bome, Meno Nabi Lupiolayen, Sachabu Pien like there. A sonny to shoot big head salutin at General Alango, two Bajidu Denshibare.